ဆရာမေမြတ်သူရာရဲ့ကောင်းမန်တထောင်အပိုင်းတည်းဒီနေ့မှာတော့မြမပြည်မြေလက်ပိုင်းမြို့လေးတစ်မြို့ရဲ့အရေးကောင်းစွာရရှိတဲ့ချောင်းဝင်းကြီးအတွင်းမှာရှိတဲ့ဆင်ဟိုးတလုံးရဲ့အနေမှာကလေးငယ်တစုကစုညံစွာအော်ရပြီးရေချိုးနေကြတယ်။အဲဒီခါမှာဆေချော်တဲ့ရွယ်လူငယ်တယောက်ကရေပုံနှပုံကိုမနာတနိုင်ဆွဲပြီးရှောက်လာပြီးဆင်အိုးတဲကိုရေမြလောင်ထည့်ပေးတယ်။အဲဒီခါမှာကလေးများကရေချိုးရပြီးနေရာမှာရေတွေလာပြီးချိုးချချိုးချအဲဒီလိုအော်ရတဲ့ခါမှာဆင်အိုးတဲကရေမြကိုခတ်ချိုးကြတယ်။လူငယ်ကကလေးတွေကိုမချင်မနှက်ကြည့်တယ်။ဟဲ့ကောင်လေးတွေမင်းတို့ရေချိုးတာဘလောက်ကြာနေပြီလဲ။တကူလုံးလည်းပြာနေနေပြီ။မင်းတို့ဒီလိုချိုးနေရင်ငါကရေခက်လို့ပဲပြီးတော့မလဲ။အဲ့ဒီလိုချိန်မောင်းနေခါမှာကလေးများတဲ့မှာအသက်ရွယ်ကြီးတဲ့ကလေးတယောက်ကချိုးမပေါ်ပြ။ကျုပ်တို့ချိုးချင်တယ်လို့ချိုးမယ်။လာပြီးဆရာမလုံးနဲ့အဲ့ဒီလိုမကန်လေးစားပြန်ပြောတဲ့ခါမှာလူငယ်ကဒေါသထောင်ကနေဖြစ်သွားတယ်။ကောင်းလေးတွေမယိုင်လာကြည့်လား။ငါလုံရရင်နာတော့မှာပဲ။အဲ့ဒီခါမှာကလေးများကအိမ်ရှိရဘက်ကိုလဲပြီးအမေရေအမေဟောဒီမှာမိုးကောင်ကျိုးတို့ကိုအနိုင်ကျင်နေတယ်။အတီလို့ဟောတဲ့ခါမှာအိမ်ထဲမှာအရဲထောင်တော်မောင်းကိုလုံးကိုတဲတောင်းတောင်းမိမတယောက်ထွက်လာပြီးလူငယ်ကမချင်မနှက်ချီတယ်ဟဲ့ကောင်ဘာပြဿနာရှာပြန်ပြီလဲမိုးကောင်းဆုံးတဲ့လူငယ်လေးကကလေးတွေကိုမချင်မနှက်ချီတယ်အမသာတို့ရေချိုးတာမပြီးနိုင်တော့ဘူးဒီပုံတိုင်းဆိုရင်ကျုပ်ရေခတ်တာဘလို့လောက်ပြီးပြီးတော့မှလဲသမင်းစားလာပြီဗျအဲ့ဒီခါမှာအရဲထောင်းတော့မောင်းမောင်းမိမကအမေတနေ့ကောင်အလေးလိုက်ရှောက်သွားနေပြီကလေးတွေချိုးဖို့တောင်းခတ်မပေးချင်ဘူးအစားကြတော့မျိုးချင်းဆိုချင်နေနေနေအောင်နေပြီလာမှတိုင်ပြောမယ်အတီလို့ပြောတဲ့ခါမှာမိုးကောင်းဆိုတဲ့လူငယ်ကမချင်မနှက်နဲ့ရေပုံးကိုဆောင်ချတယ်တိုင်ပြတိုင်တိုင်တိုင်ချင်တဲ့နေရာမှာပေါ်တိုင်ချုပ်ကမဆိုင်ဘူးအတီလို့အော်ရပြီအိမ်ထဲမှာဒေါသတကြီးထွက်လာခဲ့တယ်မိုးကောင်းကဘိုက်ထဲမှာစားတဲ့ခါမှာလူလူကြီးရဲ့ဘီလီယံယုံကိုဝင်လာခဲ့တယ်။ဘီလီယံယုံမှာလူရှင်နေ။ဘီလီယံကောင်ပိုင်ရှင်လူလူကြီးကမိုးကောင်းရဲ့မျက်နှာကိုကြည့်တယ်။ဟဲ့ဟဲ့မင်းမျက်နှာကြည့်ရတာတုံ့ပြန်နေပါလား။ငါထင်တော့မင်းရဲ့မိတွေခေခေလာနေရံဖြစ်လာခဲ့ပြီထင်တယ်။ဘလို့ဖြစ်တာလဲ။ဖြစ်ပုံကတော့မပြောချင်တာပါဘူး။ဟိုကောင်လေးတွေကြောင့်ပဲပေါ့။လောလောဆယ်ကြောက်ခုနေလေသာမစားသေးဘူးခမဆိုင်မှာအလုပ်တစ်ခုခုမရှိဘူးလားမိုးကောင်းရဲ့စကားကြောင့်ဘီလီယံကောင်ပိုင်ရှင်လူပြိုကြီးကမျက်မှောက်ချုံပြီးစဉ်းစားတယ်ဟုတ်ပြီမင်းအတွက်အလုပ်ရှိတယ်ကွာဘာလုပ်လဲလူပြိုကြီးကလက်ကားပြားတယ်ဘာလုပ်လဲဆိုတော့နောက်မှမေးပါကွာလောဆယ်မင်းဆောက်လုံနေတဲ့ဝမ်းပိုက်ကိုဖြည့်လိုက်အောင်ဝတ်သားကိုမြစ်ချင်းနဲ့ချက်ထားလေကွာတည့်ရတိနဲ့နပီးတို့စရာရှိတယ်အတီလို့ပြောတဲ့ခါမှာဝတ်သားချိုက်တဲ့မိုးကောင်းကဘိုင်းစားလာပြီးဘီလီယံကောင်တော်မှာရှိတဲ့လူပြိုကြီးရဲ့ခံဝင်ပြီးသမင်းလေးကိုပလုတ်ပလောင်စားတယ်သူကသမင်းစားရင်ဒူဘောအကြောင်းကိုပြက်လဲပြီးစင်စားတယ်သူရဲ့ပါခင်ကအဝေးပြေးကားဒရိုက်ဘာတူဖြစ်ပြီးမိခင်ဆုံးမိမှာသူတို့မိသားစုကိုရိုးသားစွာလောက်ကကြိုးမိခဲ့သူဖြစ်တယ်။ဒီနေ့မှတော့မိခင်ကကံကောင်းထောင်းမစွာနဲ့လေအိတ်ကများစွာကိုအမွေရလိုက်တယ်။အမေကလေပိုင်ရှင်သမီးဖြစ်ပြီးအဖေနဲ့တဘောမတူတဲ့ခါမှာဇင်းရဲ့ချက်တဲစွာနေထိုင်ရတယ်။မိဘများထိဆုံးပြီးတဲ့ခါမှာအမေအတွက်အမွေများစွာရရှိခဲ့တယ်။အမေကသူမရဲ့မွေနေတဲ့ကုန်တကြိုတဘက်ကိုလူတန်းပြီးကြံဝေတွေကိုအဖေထွက်ကားပိုင်းတစီဖြစ်အောင်စီစဉ်ပေးခဲ့တယ်။အမေကအမွေရပြီးတိမ်ကြခင်မှာထိဆုံးခဲ့ရတယ်။
အမေဆောင်ပြီးအဖေကအဝေးဘေးကားကိုကုလိုက်မောင်းပြီးစီးပွားရှာခဲ့တယ်။မိုးကောင်ကအဲ့ဒီချိန်ကလေတန်းချောင်းသားရွယ်သာရှိတယ်။အဖေကမိုးကောင်ငါးတန်းချောင်းသားရွယ်ထိခေါင်းမွန်စွာနေတိုင်းခဲ့တယ်။ဒါပေမဲ့မိုးကောင်ငါးတန်းအောင်ပြီးချုပ်တန်းတက်ရမယ့်နေမှာအိမ်ကုန်ကုလုံးတောင်းတောင်းမိန်းမတယောက်ကိုခေါ်လာခဲ့တယ်။အဖေမိန်းမယူတော့မေးကွာသူ့နာမည်ခင်ခင်လာလို့ခေါ်တယ်။နောက်မေးမိဖြစ်မဲ့လူပေါ့ကွာအဲ့ဒီလိုမိတ်ဆက်ပေးတဲ့ခါမှာအဲ့ဒီမိမကမိုးကောင်းကိုချီးပြီးမရှိချင်းရှိချင်းရီမော်တယ်မိုးကောင်းကခင်ခင်လားဆိုတဲ့မိမကြီးကိုမြင်မြင်ချင်းတဘောမချတဲ့ခါမှာနောက်တနေ့မှာသူ့ရဲ့ဖခင်ကိုခေါ်တယ်အဖေယူမဲ့မိမကြီးကကောင်းမဲ့ပုံမပေါ်ဘူးတတိချာချာစဉ်းစားပါအောင်အဖေမိုးကောင်းစကားကြောင့်သူ့ရဲ့ဖခင်ကမျက်နှာကိုရှုံမဲ့တယ်ကောင်းနေမကောင်းဆိုတာအဖေဆုံးဖြတ်ရမယ်ကိစ္စပါကွာမင်းနဲ့မဆိုင်ပါဘူးနောက်ပြီးအဖေခင်ခင်လာကိုမယူလို့မဖြစ်တော့ဘူးအားလုံးလုံကုန်ပြီကွာနောက်လာကစားပြီးခင်ခင်လာဒီအိမ်မှာလိုင်းနေတော့မယ်အဲ့ဒီလိုပြောတဲ့အခါမှာမိုးကောင်းကလွန်စွာစိတ်နေသွားတယ်ခင်ခင်လာဆိုတဲ့မိန်းမကြီးကမိုးကောင်းမြို့နေထားတဲ့အတိုင်းလွန်စွာစိုးသွမ်းနေအိမ်လုံးအလုံးကိုမိုးကောင်းကသာခိုင်ပြီးသူမကကုလုံးမမှန်ရှိမှတနေ့ကအလားပြင်းနေတဲ့မိုးကောင်းကဖားခင်ပြန်လာတဲ့ခါမှာနာနာနေနေနေထိုင်ရတယ်အဲ့ဒီချိန်မျိုးမှာခင်ခင်လာကအိမ်လုံးသမ ्या ကိုမယမနာကုံရုံလုပ်တယ်အိမ်လုံးတွေနဲ့တနေ့ကနားရတာလည်းမရှိပါဘူးကိုကိုရင်ကိုကိုသာကတော့အမကူပေါ်လာမှမများဘူးခင်တယောက်တည်းသိပ်ပင်မှန်တာပဲအဲ့ဒီလိုကြောက်တုံးတဲ့ခါမှာမိုးကောင်းရဲ့ဖခင်ကမျက်တော့ညချင်းနဲ့ကြည့်တယ်မိုးကောင်းမင်းဟာအတော်လိုက်ကန်းလို့မသိတဲ့ကောင်းမင်းခင်ခင်တယောက်တည်းပင်မန်းနေတာမင်းမကြည့်နေရတဲ့ကွာခင်ခင်လားဆိုတဲ့မိမကြီးကကလေးတော်ရောက်ရှိတဲ့မုံဆိုးမှဖြစ်ပြီးသူ့ရဲ့ယောက်ျားတည်ဆုံးပြီးတနေ့မပြည့်ခင်မှာမိုးကောင်းရဲ့ဖခင်နဲ့လက်ထပ်ချင်းဖြစ်တယ်။ဖခင်နဲ့လက်ထပ်ပြီးတုံးလာကြတဲ့ခါမှာသူမရဲ့ကလေးတယောက်အိမ်ပေါ်ကိုခေါ်တင်ခဲ့တယ်။အဲ့ဒီခါမှာမိုးကောင်းရဲ့ဘွားကငရေချသလိုပူလောင်နေ။ခင်ခင်လာနဲ့ဒိုးရဲ့သားသမီးများရဲ့အနိုင်ကျင့်ပြုကျင့်မှုများခံရတယ်။ဖခင်ဖြစ်သူမခင်ခင်လာစကားကိုတော့ဘုရားဟောသိနေမှတ်ယူနေတဲ့ခါမှာမိုးကောင်းကသာအဖြစ်တင်နေ။ညမှာတော့ခင်ခင်လာကကလေးပေါ်မှာအိမ်နေရာမှာဘာခင်ဘက်ကိုလှည့်တယ်ခုခုသာကြည့်ရတာကြောင်းဆက်ထားရင်ဖြစ်တော့မှမဟုတ်ပါဘူးဒါကြောင့်လော်လော်ဆယ်မှာခင်အိမ်လုံးတွေကုခိုင်းပြီးအသက်လေးနည်းနည်းရလာရင်အလုံးလေးပါလေးတွင်ပြလိုက်ပေါ့အဲ့ဒီလိုပြောတဲ့ခါမှာဘာခင်ကနှစ်ချိန်မတိုက်တော့ရပဲခင်ခင်လာရဲ့ဒေးသူတွေကောင်ပတ်တယ်ခင်တဘောခင်တဘောဒီအိမ်မှာဘာလို့လို့ခင်တဘုံခင်းရဲ့လို့ကြောင့်ဖြစ်စရာမင်းမိုးကောင်ကအဲ့ဒီချိန်ကစားပြီးကြောင်းထွက်ပြီးခင်ခင်လာရဲ့ခိုင်ဖက်ဖြစ်ခဲ့ရတယ်သူကဖခင်ရဲ့အသိဉာဏ်တော်မှုကိုနာကြီးစိတ်ဖြစ်တော်လဲတနိုင်တမျှတိခံပြီးခင်ခင်လာလို့ကြောင့်လောက်ခိုင်ပြခဲ့တယ်ဒီနေ့တော့ခင်ခင်လာရဲ့တာတော်ရောက်မှသူ့ကိုစော်ကားလုံးနဲ့တင်ပြီးဒေါသတကြီးထွက်လာခဲ့ခြင်းဖြစ်တယ်အဲ့ဒီခါမှာအတွေးလုံးနေတဲ့မိုးကောင်းရဲ့ညီကိုလူပြိုကြီးရောက်ရှိလာတယ်။ဒီလိုကွာဒီနေ့နေ့လေမဆိတ်များနေကသူတို့အိမ်တော်ဘေးမှာချိန်တွေးဖို့စီစဉ်ထားတယ်။အဲ့ဒီလိုပြောတယ်။မဆိတ်များဆိုတာကလုံချီပေါလာအပြုတ်ကြီးတယောက်ဖြစ်ပြီးလူပြိုကြီးနဲ့မြစ်သားများနေသူဖြစ်တယ်။ဒါပေမဲ့မဆိတ်များမှာဖားခင်ကြီးဥပိုလ်ဆံမောင်လုံစွာစီစားကြောင်းပြီးတမရွေခြေတူတူဖြစ်တဲ့ခါမှာလူပြိုကြီးကိုအလွတ်လွတ်နေရင်ကြီးမရဖြစ်တယ်။လူပြိုကြီးကိုကြီးမရခြင်းရဲ့အဓိကအကြောင်းရင်းတစ်ရပ်ကတော့ရက်ခွက်တမယုံရဲ့ပစ္စည်းတိုင်းအလုံးနဲ့ပတ်သက်တယ်။တရက်ခွက်လုံးအလူတန်းလုံးလို့လည်းရင်လူအပ်တဲ့ပစ္စည်းကိုတမယုံကငှားရရတဲ့ခါမှာတမယုံရဲ့ပစ္စည်းစိမ်အလုံးကအလွန်ပါဝါရှိရဲ့လို့ဦးပေါ်ဆန်မြင်နေ။ဒါပေမဲ့
ူအလွန်လှုပ်ချင်တဲ့ပစ္စည်းတွေလောက်ကုန်လူပြောကြီးကလူရဲရုံငယ်သွားတဲ့အခါမှာမခံကြီးမခံတာဖြစ်တယ်။ဒီနေ့ကစားပြီးဓမာယုံကိုကြုံမလာတော့ဘူး။ကြုံသိရင်ဓမာယုံကလူတွေဘာလို့မှမလာကြနဲ့။အဲ့ဒီလိုမျိုးအားလုံးကိုစိတ်ကြညာပြီးဓမာယုံကိုချေဦးမလဲတော့ပါ။ဦးပေါ်ဆန်ကလူပြောကြီးနဲ့သူ့ရဲ့သမီးကိစ္စကိုရိတ်ပန်းတန့်ဖန်ကြားသိရတဲ့အခါမှာအပြုတ်ကြီးကိုဒါချင်းချင်းနေ။ဒီမှာသမီးဒီကောင်ကလွှဲရင်ကဘာပေါ်မှာဘဒူးယူယူအဖေချင်းနေတယ်။ဒီကောင်နဲ့တော့လုံးဝသဘောမတူဘူး။ဘိုးကောင်ကအပြုတ်ကြီးနဲ့လူပြောရဲ့အကြောင်းကိုတွေးတော့နေတဲ့အခါမှာဟိတ်ကောင်ဘာဟိုင်းနေရလဲ။ငါပြောတာနားထောင်စမ်းပါ။ဘိုးကောင်ကခေါင်းငိန်နေ။နားထောင်နေပါလေဗျ။ပြောမှသာပြောစမ်းပါ။လူပြိုကြီးကဈေးပြင်းလိုက်ကိုရှိုက်ပါတယ်။အရင်တော့ဆိုရင်အဖိုကြီးကဈေးမှာတော်လိကန်နေလေးရှိတယ်ကွာ။အခုတော့ဈေးကိုတိမ်မတော်တော့ဘူး။အဖိုကြီးကတည်ယူတဲ့တဆူထိုးကြီးကွာ။ဘယ်သူတည်းမှချာချပေါင်းလို့မရဘူး။ငါထင်ဈေးတိတ်ကကုလီတွေနဲ့မတည်တော်ဘူးထင်တယ်။အဖိုကြီးအိမ်မှာရှိနေရင်ငါတို့နှစ်ယောက်လွတ်လွတ်လပ်လပ်ချိန်ထွေးလို့ရမှာမဟုတ်ဘူး။အဲ့ဒီခါမှာဘိုးကောင်ကဒါဆိုရင်ကျုပ်ကအဖိုးကြီးကိုအိမ်ပြန်ခေါ်တော့သွားရမှာလားလူပြိုကြီးကခေါင်းငိနေမင်းခေါ်လို့ကတော့ဘယ်လိုက်မလဲကွာငါမှအကြံရှိပြီးသားကွာမင်းသူ့ရဲ့စီမှာပေးနေတော်မေးကွာအဖိုးကြီးကြောင့်မင်းသိတာနဲ့ပေးနေစရာယူယူပြီးရောက်ခဲ့တယ်မှာသူ့ရဲ့လူကိုလက်ဆွဲပြီးပေးနေဟောတယ်ဒါပေမဲ့သူကတော့အမေလေလို့လူတွေကသူ့ရဲ့ဘီရင်ကိုဘယ်သူမှမယုံကြဘူးသူ့ကိုဆရာလို့တယုတ်တည်းခေါ်ရင်သိပြီကြိုက်တာကွာဒီတော့မင်းသူ့စီမှာဘီရင်တော်မေးပြီသူ့ဟောသမျှမှန်နေလို့သာကောင်းနေကွာမင်းကိုဘီရင်ဟောပြီးနေတော့မဆိတ်မှန်နေကအိမ်နောက်မှာချိန်တွေ့ကြမေးကွာအတိလို့ပြောပြီးမိုးကောင်ကအဘိုးဆိုင်ရဲ့အိမ်ကိုလွတ်လိုက်တယ်မိုးကောင်ကလူပြိုကြီးတွေ့တဲ့ဓမင်းကိုစားတဲ့အခါမှာ၎င်းကိုပြန်ကူညီပေးရန်ဘေးရင်ဆရာယူယူနေတဲ့အိုးပေါ်ဆန်အိမ်ကိုထွက်လာခဲ့တယ်။အိုးပေါ်ဆန်ကိုအိမ်ဘဝမှာအတင်တွေ့ရတယ်။ဆရာကြီးရဲ့ကျွန်တော်တို့ကလောက်ကူညီပေးပါ။အိုးပေါ်ဆန်ကမျက်မှောင်ကိုကျုံနေ။ဘာကူညီရမှာလဲကွာ။ပတ်စံတော့မချိနေတော့။ငါမှမရှိဘူး။ပတ်စံမချိပါဘူးဆရာကြီးရဲ့ဆရာကြီးစီမဘေးရင်မေးချင်လို့ပါအခုတလောရက်ွက်တွေကလူတွေကဆရာကြီးဘေးတန်းတိတ်မှန်နေလို့ချီချူနေကြတယ်အတိလို့ပြောတဲ့ခါမှာဘေးနေဆရာယူကြည်ဦးဖိုးဆန်ကမျက်နှာဝင်လက်သွားတယ်ဟောရလားကွာဘသူတွေချီချူနေကြတာလဲအတိလို့မေးတဲ့ခါမှာမိုးအောင်ကခေါင်းကုတ်တယ်တရက်ွက်လုံးလလပါပဲဆရာကြီးရင်ဆရာကြီးဟောလိုက်ရင်တဲ့ဒီမှာပဲတဲ့ပြီးလိုက်တဲ့ရာတွေကလည်းတိတ်ကောင်းနေဆိုပဲရရတကူလို့ရင်တိတိတသာကြီးအခက်ခဲတွေပြေပြောက်သွားတယ်တဲ့ပစ္စည်းပြောက်ဟော်တာတွေလည်းတိတ်မှန်တာပဲတဲ့အတိလို့လုံးချံပြီးပြောတဲ့ခါမှာဦးပေါ်ဆန်ကသဘောကျစွာနဲ့ခေါင်းကိုလန်နေပုတ်တယ်မှန်ရမယ်လေဒီလိုဆရာသူသူပြစ်အောင်အတင်းနဲ့လာလာလေးလာထားရတဲ့ဘေးနဲ့ချမ်းတွေကနေမမနေတော့အမှန်တိုင်းပြောရရင်ဒီနေ့ဒီကြောမှာငါလောက်တော်တယ်ပြင်းစရာတယောက်မှမရှိဘူးအမှန်စစ်စစ်ဦးပေါ်ဆန်ကမနေ့တနေ့ကမှဘေးဆောင်တော့ကိုခေါ်ရပြီပြင်းပြင်းရှိတဲ့ခါမှာလန်တော့ပတ်ပြီဘေးရင်ပေါ်ဝင်ခဲ့ခြင်းဖြစ်တယ်ဦးပေါ်ဆန်ကဘေးရင်ဟောရန်စိတ်အားတကြွနေတဲ့ခါမှာမောကောင်းကိုအိမ်ထဲကိုပေးခေါ်ပြီကျောင်းတင်ပုံနဲ့ကျောက်တန်ကိုယူတယ်ပြေးတဲ့ခါမှာကျောက်တန်ကိုတတော်တော်ခေါက်တယ်။မွေးတက်ကလေးကိုပြောဟဲ့။ဘိုးကောင်ကမွေးတက်ကလေးကိုပြောတဲ့ခါမှာကျောင်းတင်ပုံမှာအတန်ကြာတွေ့ချက်တယ်။ဟိုင်းမင်းကနင်းနေရကောင်မမဟုတ်တော့ရာသာဖားပဲကွာ။အတိလို့ပြောတဲ့ခါမှာဘိုးကောင်ကမျက်မှောင်ချုံနေ။ရာသာဖားဆိုတာဘာဖြစ်မှလဲဆရာကြီး။ဟာရာသာဖားဆိုတာနေနေရရမမနေကွာအဥ္စာပစ္စည်းနဲ့
ပြည့်စုံမေကောင်းกว่าလက်လာပါရရမယ်ဝင်ဝေကောင်းပြီးပါလလို့အစိမ့်ပြင်းမဲ့စားတာกว่าအယောင်ဝဲလုပ်တဲ့ခါတိုင်းအောင့်မြင်ပြီးငွေကြီးဥစ္စာတွေမဖူမပင်မဆင်ရဲဘူးမင်းဟာတတိဖြစ်မဲ့ကောင်းกว่าအတီလို့ပြောတဲ့ခါမှာမိုးကောင်းကဦးပိုးဆိုင်စကားကိုနားထောင်ပြီးတဝင်မြင်ရမလို့ဖြစ်သွားတယ်ဦးပိုးဆိုင်ဟောချက်များကသူ့ရဲ့လက်ရှိဘဝနဲ့ကြွားကြတယ်ဆက်လက်ပြီးဦးပိုးဆိုင်ကမိုးကောင်းရဲ့ဘဝကြောင့်ကိုရောရောဝင်အောင်အပေါင်းအာရင်တတ်တယ်ဟောပြောတယ်ဦးပိုးဆိုင်ဟောတဲ့များဒီလောက်မှမမှန်တဲ့ခါမှာမိုးကောင်းကအတော်ပင်အောင့်ဤပြီးနားထောင်ရတယ်ဒါပေမဲ့သူ့ရဲ့တော့ပြကားနေမှန်လိုက်တာဆရာကြီးရဲ့တတိပါပဲတလုံးမှမလဲဘူးနတ်ကြီးကြောင်းလေးများဆင်းရော်တလားမှန်ရတယ်စသည်ဖြင့်ချီမောင်းနေခါမှာဥပ္ပဆန်ကမောကောင်းကိုတော်ကြပြီသူ့ရဲ့ပေါကီယာဟိုချက်တွေကိုမမောင်းမပန်းပြောဆိုတယ်အဲ့ဒီချိန်မှာတော့လူပြိုကြီးကအိမ်နောက်ဘေးမှာမမ်းမြဆိုင်နေချိန်တွေ့နေခဲ့တယ်မောကောင်းကဥပ္ပဆန်ရဲ့ပေါကီယာဟိုချက်များကိုအထက်ကျနားထောင်ပြီးတဲ့ခါမှာအားလုံးမှန်နေဆရာကြီးရဲ့တလုံးမကိုမလွယ်ဘူးဒါပေမဲ့လောလောဆယ်ကျွန်တော်ကအရင်ဆင်းရဲနေတယ်ဆိုတော့ထိပေါက်ကင်းလိရှိမရှိတွတ်ပြပါအောင်အဲ့ဒီခါမှာအိုဘောဆန်ကကြောင်းတင်ပေါက်ကိုတတော်ခေါက်တယ်မင်းမထိပေါက်ကင်းရှိတာပေါ့ကွာရာဆကြာတာပဲဆိုတော့အိမ်ရတဲ့တွေရရှိနိုင်နေမင်းဆိုရရဲ့ကုညီမသားမှုကိုခံရနိုင်နေကွာထိပေါက်ပြီးအစူးလိုက်ပြောလိုက်ငွေဝင်တဲ့ကွာဒါကြောင့်မင်းထိပေါက်ကိုပေါရမယ်ကွာအတိလို့ပြောတဲ့ခါမှာဘိုးကောင်ကဦးဖိုးဆန်ရဲ့ရေကားဟိုချက်တွေကိုမကြိုက်တော့လေထိပေါက်ကင်းရှိရဆိုတဲ့ခါမှာစိတ်ဝင်စားသွားတယ်ထိပေါက်လည်းဗတ်စက်မှတ်တဲ့သူရဲ့မိတွေးကိုငွေတို့ကြီးနဲ့ပေါက်ပြီးအိမ်ပေါ်ကနေမောင်းချမယ်လို့ဆုံးဖြတ်တယ်။ထီပေါအောင်ဘလို့နံပါတ်မျိုးရွေထူရမလဲ။ဦးပေါဆန်ကကျောင်းတင်ဖို့ကိုတတော်တော်ခေါ်ပြီးတွေ့ချက်တယ်။တင်းလာနေမှထီမထိုးနဲ့တင်းလာနေစားတဲ့ထီဆိုင်တွေကိုရှောင်ပါ။တင်းလာနေစားတဲ့ထီလက်မှတ်တွေကိုလည်းရှောင်အောင်မယ်။တင်းလာတာကိုလည်းထီမထိုးခံရဘူး။ထီထိုးရမယ့်နေနဲ့ကနန်းတွေကိုတော့ငါယူပေးမယ်။မင်းစားရတဲ့ရနဲ့လိုက်မပြီးတော့ထီထိုးရန်နံပါတ်ဆက်မျိုးကန်ကိုရွေးချယ်ပေးတယ်။မိုးကောင်ကဦးပိုးဆိုင်ရဲ့ထီနံပါတ်တွေကိုလိုက်လံပြီးမှတ်သားတယ်။ဟေးကောင်ထီထိုးလို့ပေါင်ရင်ငါရဲ့ခြေစုမမေ့နဲ့နော်။မိုးကောင်ကကောင်းငိမ့်နေ။မမေ့ပါဘူးဆရာကြီးရင်ထီပေါင်းတဲ့ပတ်စံတွေကနေဆရာကြီးကိုကတော်ပါမယ်။ဦးပိုးဆိုင်ကလက်ခါပြားတယ်။ပတ်စံကငါမလို့ချင်ဘူးကွာငါနံပါတ်ရွေးပြီးလို့မင်းထိပေါက်တယ်ဆိုတော့တမျိုးလုံးလေးပြီးဒွေးလူတိုင်းပြောပြရမယ်အတိလို့ဥကြောင်ကြောင်တောင်းဆိုတဲ့ခါမှာမောကောင်ကရှီမော်ပြီးလက်ခံတယ်မောကောင်ကအိမ်ကိုပြောင်းတဲ့ခါမှာအိမ်တော်မှချန်နေဝင်ပြီးပရင်ပေါက်ကကြော်တက်ပြီးသူ့ရဲ့ခံနေဝေးတယ်မောကောင်ရဲ့ဖခင်ကအဝေးပြေးကားဒရိုက်ဘာဖြစ်တဲ့ခါမှာချင်းညာအိမ်မှာရှိမနေပါမိုးကောင်ကညာတကောင်ကိုရောက်တဲ့ခါမှာဘိုက်စားတဲ့ခါမှာအိမ်ရမှာလန်နိုလာခဲ့တယ်သူကအခန်းတကားကိုမကြောက်ဝင်ပြီးမီးဖို့ချောင်ဝင်ပြီးတမင်းချင်ရင်ချင်များရှာဝေးစားတော့တယ်ပြီးတဲ့ခါမှာခြေသာမကြောက်အောင်အခန်းထဲကိုပြောင်းဝင်ပြီးအိပ်စက်ခဲ့တယ်မိုးကောင်ကမနေ့ဆောဆောင်းအိမ်ရနိုးတဲ့အခါမှာမိသွေးဖြစ်သူမသိစေရန်ပတိပေါမဒေတစိတ်ထွားရန်ဖြစ်စင်နေအဲ့ဒီအခါမှာအိမ်ရဲ့နောက်မှာရှိတဲ့စပယ်ယုံနှစ်ပေမှာမိသွေးဖြစ်သူနဲ့တပတ်အိမ်မှာကိုဖိုးတော်ဆိုသူကိုတွေ့ရတယ်ကိုဖိုးတော်ကမိသွေးဖြစ်သူရဲ့တိတ်နေကားကိုလက်နဲ့ပတ်တယ်မပြန့်ကျင်သေးပါဘူးကွာတွေ့ရတာအာမရသေးဘူးအဲ့ဒီလိုပြောတတ်ကြရတဲ့အခါမှာမိုးကောင်ကမျက်လုံးပြူသွားတယ်မိသွေးပြည့်သူကဖားခင်မရှိတဲ့ချိန်မှာနှစ်ဆောင်ပြိုင်ဇလန်းကိုကပြနေခဲ့ပြီကိုဖိုးတော်ကလူပြိုလူလုံးမဟုတ်ပဲမိမရှိသူဖြစ်ပြီသူ့ရဲ့မိမကမနဲ့ဆော့ဆော့
ကုံစည်ရောင်းရံဈေးထွက်သွားတယ်။အဲ့ဒီခါမှာမိသွေးပြတ်သူကနှက်ခမ်းကိုဆူတယ်။ရှင်တော်တော်ကဲနော်ဒီလောက်တွေ့ရတာတော့မကျေနပ်သေးဘူး။ဒီလောက်တော့ဖြစ်နေရင်ရှင်မိမပြန်လာမှတွေ့ပြီတော့။အဲ့ဒီလိုခနဲ့ပြီးပြောတဲ့ခါမှာကိုဖိုးတော်ကရှင်မော်တယ်။အော်ဒီကောင်မကိုစိတ်ထဲမှာတော့မရှိပါဘူးခင်ရင်ကိုရဲ့ဘွားမခင်သာအရေးကြီးဆုံးပါခင်ကားသာခင်လို့ပြန်လာရင်ကျုပ်ကိုမင်းနေမှာမဟုတ်လားအော်ဒီလူကြီးကိုကျမပေါင်းရတာယိုရင်နေပါပြီရှင်ကိုတိတ်မကဲဘူးပြောနေတာကပန်ဝင်းကြီးကတိတ်မှာဆိုလို့ရှင်ဟိုလူကြီးရဲ့သားလည်းရှိတယ်ဒီကောင်လေးဒီနေ့ညအိမ်မက်မအိပ်ဘူးဘဲမှာတော့ပြီကလာနာတိုင်းနေလည်းမသိဘူးဒီမှာကြာကြာဝါမဲ့သွားကအယိုးကြည့်ဆောင်ရမယ်ရှင်ရှင်လေးမရင်တသက်လုံးစားရမယ်အတီလို့ပြောတဲ့ခါမှာဘိုးတော်ကသဘောခွေသွားတယ်လိမ္မာပါမယ်ပြလိမ္မာပါမယ်ကိုဘိုးတော်သွားတော်မယ်နော်အတီလို့ပြောပြီးတပတ်ချံကိုကုသတော်တယ်မိုးကောင်ကအခန်းထဲမှာပြန်ပြီးပုံအောင်ပြီးဖားခင်ဘွားအတွက်လွန်စွာရှင်လေးတယ်ဖားခင်ဖြစ်သူကမိသွေးဖြစ်သူကိုအလုံးချစ်တယ်။ခရီးတို့ရကပြန်လာတိုင်းသူမတို့လက်ဆောင်ပစ္စည်းများဖွဲ့ဖွဲ့ရရဝယ်ပြီးလေးရှိတယ်။ယခုတော့မိခင်ဖြစ်တဲ့သူကဖားခင်ရဲ့အခြေကုန်ဥပက္ခပြုတ်ပြီးနှစ်ဆောင်မြောင်ဇလန်ခင်နေတယ်။မိုးကောင်ကမိတို့ရဲ့ရုံးမလေးချင်းကုန်ဖားခင်ကိုအခါခွင်းသိရင်ပြောပြမယ်လို့ဆုံးဖြတ်တယ်။ပြီးတဲ့ခါမှာလူရဲလူချေချေပြီးပရင်ပေါက်ကဆင်ပြီးမျိုးလင်းစီရှိရထွက်လာခဲ့တယ်။ဇင်းနီမရှိတဲ့ကုံစုံဆိုင်မှာသူ့ရဲ့တငယ်ချင်းဘိုးတာရှိတယ်။မနက်စောစောဘိုးတာရဲ့ဆိုင်ကိုကုညီခင်ချင်းပြချင်းဘိုးတာနေသူမနက်စာစားတော့မယ်လို့စဉ်းစားတယ်။မိုးကောင်ကကုံစုံဆိုင်ရှိရောက်တဲ့အခါမှာဘိုးတာကကျတွန်းတောင်ကြီးတွေကိုမနိုင်တနခြံနေ။မိုးကောင်ကဘိုးတာရဲ့ပကောင်ကိုဖတ်ပြီးငါကုညီပေးမယ်တငယ်ချင်းအတိလို့ပြောတဲ့ခါမှာအပြင်းထူတဲ့ဘုရားကပြောသွားတယ်။ဒါကြောင့်ဘုရားကဆိုင်ပွင့်ပြီးရင်ငါနဲ့ဘုရားကိုလိုက်ခဲ့ပါအောင်ကွာ။ဘုရားမချစ်တော်အိတ်တွေတော်ယူရအောင်မင်းဘေးရင်မင်းကိုကိုပေါ့ကြီးရဲ့ဆိုင်ကတန်းပေါက်ကျွေးပါမယ်ကွာ။အတိလို့ပြောတဲ့ခါမှာမောကောင်ကသဘောချသွားတယ်။ကိုပေါ့ကြီးရဲ့တန်းပေါက်ကမျိုးသူမျိုးသားများအားလုံးချိန်နေတတ်ကြတယ်။မြမပြည့်ရဲ့ပေးရကရောက်သူဖြစ်စေကိုပေါ့ကြီးရဲ့တံပေါက်ကြောင့်ကိုကြားရလျင်ပဆက်အောင်သာဖြစ်တော်ကြလိမ့်တံပေါက်ကိုဒီလိုလေချက်လို့ရတဲ့ကိုအတိလိုမျိုးရေလျော်ကြလိမ့်ဘာကြောင့်လဲဆိုတော့ကိုပေါ့ကြီးရဲ့တံပေါက်မှာဝတ်သားနဲ့ချက်တော်ကြောင့်ဖြစ်တယ်ကိုပေါ့ကြီးကဒီလိုမျိုးဖြစ်ပြီးဝတ်သားကိုအလွန်ကြိုက်တယ်သူကအိန္ဒိယလူမျိုးများချက်လီရှိတဲ့တံပေါက်တမင်းနဲ့ချက်သားရင်းကိုလည်းအလွန်နဲ့တတ်တယ်သူကအိန္ဒိယလူမျိုးတံပေါက်ချမ်းကျွသူများကမှတပိခံပြီးတံပေါက်ချန်ဒီကိုခက်ခက်ခက်ခဲတည်ယူခဲ့ရတယ်။အဲ့ဒီခေတ်ကတံပေါက်ချန်ဒီကိုလူများမသိပဲလှိဝှက်ထားတဲ့ခါမှာကိုပေါ့ကြီးကတံပေါက်ကလာများထံမှတလာတီတီကျုံခံတဲ့ခါမှာတံပေါက်ချန်ဒီကိုဆရာသားမချန်တင်ပြပေးခဲ့လို့ပြောတယ်။ကိုပေါ့ကြီးကကလာများထံမှတံပေါက်ချန်ဒီတချွန်တဲ့ခါမှာလက်ခံမောင်းခတ်တယ်ဒီနေ့ကစားပြီးတံပေါက်ကိုကလာရီလာမကဘူးတည့်ရုပ်လေးချက်ရောင်ပြမယ်ဒါပေမဲ့ဝါကားတော့တံပေါက်ကိုကလာလို့မချက်ဘူးတည့်ရုပ်လို့ဝတ်သားနဲ့ချက်မယ်အဲ့ဒီလိုကြွေးကြော်တဲ့ခါမှာတံပေါက်ကလာများကကိုနှစ်ဖူးကိုကိုရိုက်တယ်တည့်ရုပ်ကိုတံပေါက်ချက်နေတင်ပြတာမားပါကြီးဗျအဲ့ဒီလိုရေရုပ်ပြီးတဲ့ခါမှာဘေးတဲ့ခါမှာမိုးကောင်ကဘိုးတော်နဲ့တို့ဘူတာကိုလိုက်ပြီးရထားအောင်ဆောင်နေအတန်ကြာတဲ့ခါမှာတော့ကြောင်မီတို့ရထားချီမိခိုးတလူလူခေါမောင်းလာတယ်။မိုးခေါင်တို့ကရထားပေါ်မှာချစ်တွန်အေဒီကိုဘူတာကိုချတယ်။ပြီးတဲ့ခါမှာမြင်းလေးပေါ်ကိုတက်ပြီးကုံကုံဆိုင်ကိုပြန်ပြီးချစ်တွန်အိမ်များချတယ်။ဘူတာကပစံတရာထဲမှာငွေတမောက်နိုင်ပြီးတံပေါက်စားရန်ကိုပေါ့ကြီးထံထွက်လာခဲ့တယ်။မိုးခေါင်ကဘူတာချွေတဲ့တံပေါင်းနဲ့ဝတ်တော့ကိုအဝပြေစားပြီးပြန်လာခဲ့တယ်။သူကအိမ်ကိုတစ်ခေါက်ပြန်ပြီးဖခင်ဖြစ်သူရောက်မရောက်ကြည့်တယ်။အိမ်ရှိမှ
ဖားခင်ရဲ့လော်ရီကားကြီးကိုမြင်တဲ့ခါမှာဖားခင်ရောက်နေပြီလို့သိတဲ့ခါမှာအိမ်ပေါ်ကိုတက်လာခဲ့တယ်။မိသွေးဖြစ်သူကဖားခင်ကိုသူ့ရဲ့အပြင်းများကိုခြေကပြောဆိုပြီးလောက်ပြီ။မိုးကောင်ကခြံဝင်းထဲကိုအရေးဆုံးပြီးဝင်ရောက်သွားတဲ့ခါမှာဘက်လက်ကလထိုင်ပေါ်မှာမျက်လုံးမိတ်ပြီးအနားယူနေတဲ့ဖားခင်ကိုတွေ့ရတယ်။မိသွေးဖြစ်သူကမိုးကောင်ကိုမြင်တဲ့ခါမှာမျက်နှာကိုရှုံမိတယ်။ဟော်ဒီမှာရှင်သာလူလိမ္မာကြီးပြန်ရောက်လာပါပြီ။ဖားခင်ကဒေါသတကြီးထားပြီးမျက်နှာနေကြီးနဲ့ကြည့်တယ်။ဟေးကောင်အာနာလာခဲ့စမ်း။မိုးကောင်ကဖားခင်မျက်နှာကိုကြည့်ပြီးအဖေကြုတ်ရှင်းပြပါမယ်။ဖားခင်ကဒေါသမထိန်နိုင်ပေမိုးကောင်ရဲ့မိစေကိုလက်တီနဲ့ထိုးတယ်။မိုးကောင်ကမိစေတစ်ခုလုံးထုပ်ပို့သွားပြီးမြေပေါ်မှာရိုင်လေသွားတယ်။အဲ့ဒီခါမှာဖားခင်ကမင်းကငါ့ကိုစိတ်တော့ကရောက်အောင်အမြဲလုပ်နေကောင်းငါလောကပြလာရင်ပြဿနာတခုမဟုတ်တခုချားရင်မိုးကောင်ကလေကြောင်းနေရာမှာထားပြီအဖေကျွန်တော်ပြောတာအရင်သာထားပါဦးဒီမိမကြီးပြောတာနားမရောပါနဲ့အတိလောအော်ရတဲ့ခါမှာဖားခင်ကစိတ်မထိန်နိုင်ပေမိုးကောင်ကိုလက်တီးနဲ့ချက်တော်တယ်မထောင်ဘူးကောင်မထောင်ဘူးမင်းပြောတာဘာတခုမှငါမကြားချင်ဘူးဘိုးကောင်ကဖားခင်ရဲ့တပတ်တန်နိုင်ရဲ့စကားကြောင့်ရှင်နေမှနားကျင်နေဖားခင်ကမရားရဲ့စကားကိုသာနားဝင်ပြီးဒါရဲ့စကားကိုနားဝင်ရမရှိပါမိသွေးဖြစ်သူရဲ့ဖောက်ပြန်တဲ့ပြုံမှုကပြင်လင်းမြင်အောင်လာပြီးသူ့ရဲ့ရင်ထဲမှာမကန့်ချစိမ့်များပုံမှုဖြစ်ပေါ်တယ်အဖေဒီမိမကြီးရဲ့စကားကိုနားအောင်နေရင်ဒီနေ့ဘေးတော့ကလုံးလုံးတွေ့လိမ့်မယ်အဲ့ဒီခါကျမှအဖေနောင်တအကြီးကျယ်ရမယ်အတိလို့အော်ရတဲ့ခါမှတို့ရဲ့ဘာခင်ကပို့ပြီးဒေါသထွက်သွားတယ်အောင်မင်းမင်းကများငါကိုပြန့်ပတ်နေသေးတယ်သိပြီတော့အတိလို့ပြောပြီးမိုးကောင်းရင်မနာကိုလက်သေးနဲ့ချက်ပေါင်းများစွာထိုးတယ်အဲ့ဒီခါမှကားပြင်းနေတဲ့စပီယာလူကြီးကဘာခင်ဖြစ်သူကိုဝင်ဆွဲတယ်ဆရာစီရတော်ပါတော့ဆရာမိုးကောင်ကနှကမ်းမစီကြလာတဲ့သွေးတွေကိုထွေခနဲ့ထွေထုတ်တယ်အဖေတနေ့နောင်တရမယ်လို့ကျွန်တော်ပြောခဲ့တယ်ကျွန်တော်မျက်နှာကိုဒီနေ့အဖေနောက်ဆုံးတွေ့ခြင်းပဲအတိလို့ဝမ်းထဲကပြောဆိုပြီးခြံထဲကနေထွက်လာခဲ့တယ်ဖားခင်ဖြစ်သူကငုံငိုင်းငိုင်းကြီးချိန်ခဲ့တယ်မိုးကောင်ကဖားခင်ရဲ့တပတ်သက်ဆန်တဲ့ပြုမှုကြောင့်ရှင်ထဲမှာနာကျင်တယ်ကိုယ်လုံးတော်ဖြစ်တဲ့မိခင်ကြီးကိုလည်းတတိယမိတယ်မိခင်ကြီးရှိရင်ဒီလိုနိုင်တဲ့စီနီမျိုးမျိုးဘယ်တော့မှဖြစ်မလာနိုင်ပါဖားခင်ကတနာကြောင့်မှမျောပါပြီစဉ်းစားစဉ်းနေနဲ့ကဲမဲနေပြီလားမသိပါဘိုးကောင်ကနာကြီးစိတ်ဝမ်းနေစိတ်တို့နဲ့ဘိုးသားရဲ့ကွန်ဆလိုက်ကိုပြန်သွားခဲ့တယ်ဘိုးသားကမိုးကောင်ရဲ့မျက်နှာမှာဒဏ်ရာများကိုတန်တော်ကြည့်တယ်ဟဲ့မိုးကောင်မင်းမျက်နှာမှာဒဏ်ရာတွေနဲ့ပါလားဘသူနဲ့ရန်ဖြစ်လာလဲမိုးကောင်ကဝမ်းနဲ့စွာနဲ့ဗုဒ္ဓရဲ့မိကိုမပြေပင်ဗုဒ္ဓကမိုးကောင်အတွက်မခံချင်းမခံတာဖြစ်တယ်မိုးကောင်မင်းကိုဘယ်ကောင်နဲ့စော်လိုက်လဲလာမအားလို့နှောက်သွားပြီးပြန်စော်ရအောင်အတိလို့ပြောတဲ့ခါမှာမိုးကောင်ကခေါင်းကိုပြင်းရင်းစွာရန်နေငါကဘူးတူမမစော်ကားပါဘူးကွာအခုငါဖေနဲ့ပြဿနာဖြစ်လာတာကွာအတိလူပြောပြီးပြဿနာဖြစ်ပါပုံကအစားမဆုံးသည့်ဘုဒ္ဓကိုပြောပြလိုက်ဘုဒ္ဓကစိတ်မကောင်းစွာနားထောင်နေမင်းဖြစ်ကရှင်းနာစရာပါလားကွာအဖေတရားလုံးကမိသွေးပဲလုံလုံပါနေတော့ပြောရခက်တယ်ကွာမင်းပါလုံးမယ်စိတ်ကူးလိမ်မိုးကောင်ကအံကိုချိန်ပြီးလက်သေးကိုဆောက်တယ်။ငါအိမ်မပြန်တော့ဘူးလို့ဆုံးပြလိုက်ပြီကွာ။ဖြစ်ချင်ရာဖြစ်ဒီမျိုးကထွက်တော်တော်မင်း။ယောက်ျားပဲ။ဘလို့အနေမျိုးမှငါမကြောက်ပါဘူးကွာ။ဒီနေ့လူချမ်းသာကြီးဖြစ်ရင်တော့ဒီမျိုးကိုပြန်လာမင်း။မချမ်းသာရင်တော့တတလုံးပြန်မလာတော့ဘူး။ဘုရားကတဘောကျစွာကောင်းနေနေ။မင်းစိတ်တက်ကိုငါချိန်တော်ပြီကွာ။ဒါပေမဲ့
မျိုးကိုပြန်မလာဘဲတော့မနေပါနဲ့ကွာ။ဘာပဲဖြစ်ဖြစ်ပြန်လာပါကွာ။အတိလို၎င်းတို့စကားကိုတကားကွယ်မှနားထောင်နေတဲ့ဖိုးတော်ရဲ့ဖခင်ကဝေရောက်ပြီ။ဒီမှာမိုးကောင်းမင်းပြောတာငါကုန်ကြတယ်။စိတ်လိုက်မှန်ပါမလုံနေကွာ။ငါတို့ကလူကြီးတွေဆိုတော့မင်းတဲ့ထွေချုံအများကြီးရှိတယ်။ဒီကေမှာစဉ်စားစဉ်ပြန်နေသေးတယ်။ဒါကြောင့်မဖြစ်တဲ့နာမဖြစ်အောင်ငါဝင်ပြောနေတာမင်းပြီစီကိုမင်းပြန်ပါလူလောကကြီးဟာဒုက္ခဆင်းရဲတွေတပွေးတပွေးကြီးရှိနေတယ်ကွာအတိလိုမျိုးစေတနာနဲ့ဒါစီတယ်မိုးကောင်းကခေါင်းငိမ့်နေဓာတွေကိုချစ်တော်တော်ပါပါတယ်ဒါကြောင့်အိမ်မှာတိတ်ခံပြီးနှိမ့်ရှိလာများနေနိုင်တာပေါ့ဒါပေမဲ့ခုတော့ဘလို့နေနေမှတိတ်ခံလို့မဖြစ်နိုင်တော့ဘူးဒီမိမကြီးကကျွန်တော်ကိုအိမ်မှာမနေစေချင်ဘူးပြဒါကြောင့်ကျွန်တော်မနေနိုင်အောင်အမျိုးမျိုးလုပ်နေတာဒီလိုအိမ်မျိုးမှာကျွန်တော်ဆက်နေရင်ဒုက္ခငရေပဲဒီအိမ်မှာကြုံတွေ့ရတာကဇိုးတဲ့ဒုက္ခဒီကမ္ဘာမြေကြီးမှာရှိနိုင်မှာမတင်ဘူးဒါကြောင့်ဘလို့ဆင်းရဲကြတဲ့ချင်းနဲ့ပဲကြုံကြုံကျွန်တော်ရှင်းဆိုင်ဝင်ပါတယ်အဲ့ဒီခါမှာဘိုးတော်ရဲ့ဘာခင်ကလက်ရှုပ်ဟန်မရှိပဲဒါဆိုရင်မင်းဖေကိုငါတော့ပြောပြမယ်ကွာမိုးကောင်ကကောင်းကားတယ်ဦးလေးပြောရင်လေအဖို့ပြမှာပဲအဖေကသူ့မိမစကားဟာလွှဲရင်ဘဒုစကားမှနားထောင်တာမဟုတ်ဘူးဘိုးတော်ရဲ့ဘာခင်ကတပြင်းကိုချတယ်မင်းဖေကစိတ်မကောင်းစရာပါလားကွာဒါဆိုရင်လေငါဆိုင်မှာပဲကိုကြီးလောက်ကန်ပေးပါလားမိုးကောင်ကသပြင်းကိုချတယ်ကျွန်တော်ဒီမျိုးမှာမနေချင်တော့ဘူးဒီမျိုးလေးကနေထွက်ပြီးလူလောကကြီးတွေဝင်မယ်အတွေ့အကြုံတစ္ဆန်တွေကိုရှာမယ်စုံစုံဆောင်ဆောင်အလုပ်လုပ်ချင်တယ်ကျွန်တော်ရဲ့ဘဝအတွက်ဒီဖြစ်ဆိုဟာအတွေ့အကြုံအတစ္ဆန်တစ်ခုလိုပဲကြိုးစားထားပါတယ်မိုးကောင်ကယနေ့ညကုန်းလုံးဆိုင်မှာညာရင်ခွင်တောင်းခံတယ်သူကနောက်တနေ့မှာကျုံရရထားနေလိုက်ပြီးသူ့ဘွားရဲ့စွန်စားကန်းနဲ့စားတယ်မယ်ဆုံးဖြတ်တယ်။ဘိုးကောင်ကအဲ့ဒီညကမေယိုးတစ်ခုလုံးနှာချင်းပြီးခေါင်းစွာအိမ်စင်နိုင်ချင်းမရှိခဲ့ပါ။ဒါပေမဲ့ခန္ဓာကိုယ်ကနှာချင်းဖို့တဲ့ရှင်နေကနှာချင်းဖို့ပိုတဲ့ခါမှာမျက်ရည်များစိတ်ချလာခဲ့တယ်။ဘိုးကောင်ကနောက်တစ်နေ့နဲ့အိမ်ရမှာနိုးတဲ့ခါမှာဘိုးတော်တို့သားဖာကိုနှုတ်ဆက်ပြီးဘူတာရုံကိုထွက်လာခဲ့တယ်။ဘိုးကောင်ရဲ့လက်ထဲမှာဘုရားပြေတဲ့ငွေငါချက်တာရှိတယ်သူကဘုရားရုံကိုရောက်တဲ့ခါမှာကုံရဓာကြီးရထားတဲ့ခါမှာယဓာလက်မှတ်ဆောင်ဝဲပြီးယဓာပေါ်မှာတက်ထိုင်နေခနာကြတဲ့ခါမှာယဓာကြီးဆောက်ထည့်ပြီးထွက်ခွာသွားခဲ့တယ်မိုးကောင်ကယဓာရဲ့တကောက်ပေါက်မှာတဖြည်းဖြည်းဝေးဝေးချင်ခဲ့တဲ့မြို့ကလေးကိုချိန်ပြီးသူ့ဘွားရဲ့စွန့်စားခံများစားသိမ့်ပြီလို့တွေးမိတယ်ကုံရထားကြီးကထိရွေထွက်ခွာလာပြီးတဲ့ခါမှာတပူတာပြီးတပူတာချော်ပြလာခဲ့တယ်။မိုးကောင်ကကုံရထားကြီးချော်ပြခဲ့တဲ့ဘူတာစင်မြောင်းချီပြီးသူ့ရဲ့ခေကအိုးတရာမရှိတဲ့ခါမှာဘေးရမှာဇင်းရမှန်မသိပါဘူး။အဲ့ဒီခါမှာကုံရထားကြီးကဘူတာရုံတရုံဝင်ပြီးတော်တော်နဲ့ပြတ်မထနိုင်ပါဘူး။အဲ့ဒီခါမှာမိရထားပေါ်မှာလိုက်ပါလာတဲ့ခီးတဲ့များရဲ့ဆူဆူနေနေအတံပြူပြီးယထာပေါ်မှာဆင်းတဲ့ခါမှာဘိုးကောင်လေယထာပေါ်မှာဆင်းနေမိယထာကြီးရဲ့ဆက်ကောင်းရင်ဒီမှာမိယထာဝန်ထမ်းများစူပုံပြီးတစုံတရာစူဝေးတိုင်နေတဲ့ခါမှာယထာဆက်ပြတ်ပြီလို့တရားတယ်ဘိုးကောင်ကယထာဆက်ပြတ်နေခြင်းကိုပုံမြင်တော့ကဖြစ်ခြင်းမရှိပါတိုးရခေကအိုးတရာမရှိတဲ့ခါမှာယထာရောင်းလျာမျိုးမှာဆင်းမယ်လို့ကြံစီထားတယ်ဒါပေမဲ့ခီးတဲ့နားထဲမှာချိတ်လုံးချီရေမုန်းအင်းကြီးနဲ့ခေါင်းမောင်းပေါင်းပြီးဇမင်းသားလိုဝတ်ထားတဲ့လူတစ်ယောက်ကနောင်လိုက်တော့ပါတပည့်တပန်းများချိန်ရန်ပြီးခေါင်းတွေရှိအောင်သွားပြီးမိရထားမောင်းသူကိုမချိန်မနှံချီတယ်ဒီမှာခမားတို့ရထားကဒီနေ့ထောင်းပါလားကျုပ်ကတတို့သားပြဒီနေ့ညနေကျောက်ဆဲကိုရောက်သွားပြီးကွမ်းနောင်ကင်မင်းကလေးနဲ့လက်ထက်ရမှာပြနောက်ကျလို့မဖြစ်ဘူး
အတိလို့ပြောတဲ့ခါမှာစက်ကောင်းပြက်ပြီးစိတ်ညစ်နေတဲ့မိရထားမောင်းတဲ့လူကနောက်ချလို့မဖြစ်လေခမားတို့ဘာသာတန်လန်းနိုင်ဆက်ပြီးရှောက်သွားပြီးတော့ရထားပြက်တာတော့ချို့ချို့လေမတန်နိုင်ဘူးအတိလို့ပြောတဲ့ခါမှာတတူသားကစိတ်ပြက်လက်ပြက်နဲ့ကောင်းအောင်ကုတ်တယ်ဒုက္ခပါပဲပြလို့ညင်ညူတယ်အဲ့ဒီခါမှာခန္ဓာကိုယ်တစ်ခုလုံးမြင်မကောင်းအောင်ရွှေမြောင်းနဲ့မောမန့်ချေတာရတဲ့မိမိုင်တယောက်ကလည်းဘုရားဗန်ဝင်ကျင်ကိုအထိတ်တလန့်ချီတယ်ဒီဘုရားမှာညာအိမ်ရရင်တော့ဒုက္ခပါပဲကျုပ်ပစ္စည်းတွေအတွက်ဆိုရင်ရတယ်ဘုရားမှာလူဆိုးသမျှရှင်တော့ညာအိမ်လို့မဖြစ်ဘူးအတိလို့ညင်ညူတယ်ခြေထားပေါ်မှာလိုက်ပါလာတဲ့တခြားအီးတွေများကလည်းကိုနီးကိုဟန်နဲ့ညင်ညူနေကြတယ်မောကောင်ကစုညံစွာညင်ညူနေသူများကိုကြည့်ပြီးကောင်းကိုရံပြီး၎င်းတို့ဝေယာနဲ့တယောက်တည်းထွက်လာခဲ့တယ်။ခြေထားသွေးကြီးရဲ့နောက်ပိုင်းမှာလူသူခင်ရှင်ပြီးအေးအေးချမ်းချမ်းရှိတဲ့ခါမှာအဲ့ဒီနေရာကိုထွက်လာခဲ့တယ်။အဲ့ဒီခါမှာအောက်ကုန်းတို့ပေါ်မှာအေးစေးတတတော်တိုင်းပြီးကောင်းကြီးကိုမောချင်နေတဲ့လူကြီးတယောက်ကိုတတိပြုံးမိတယ်။အဲ့လူကြီးကရှီလျားတွန်းလင်းနဲ့စပင်းများခေါပေါကိုဝယ်ချနေတယ်။လူကြီးရဲ့နေပေမှာလောသွားကြည့်မှလေတည်ရဲ့အိတ်ကြီးတဲ့ကြီးလေရှိတယ်လူကြီးကတည်ရဲ့အိတ်ထဲမှာဈေးပေါ်လေးတစ်လေကိုထုတ်ပြီးကြီးမီးကြီးတီတလုံးနဲ့ထောက်ကနေမင်းကြီးတယ်မိုးကောင်ကဘူတာတစ်ခုလုံးစုညံပွင့်နေချိန်မှာအေးစေးသက်သာရှိတဲ့လူကြီးကိုတဘောကြပြီးလူကြီးနဲ့မလက်မကမ်းမှရှိတဲ့အုတ်ခုံမှာတော်ထိုင်နေမိုးကောင်ကသူ့ဘွားရှိကြီးကိုတီတော်ပြီးရှင်ထဲမှာမောရလာခဲ့တယ်ခနာကြမှာတော့အောက်ကုန်းရင်ဒီကုန်းရုပ်ရည်ချန်တန်ပြီးစိတ်တဘောတာဆိုးရံရှိတဲ့လူတော်ရောက်ရောက်လာပြီးအေးစေးသွားထိုင်နေတဲ့လူကြီးကိုကြည့်တယ်ကြည့်ရတာတကူတော်နဲ့တူတယ်အိတ်ကြီးကအချီကြီးပဲလူရှင်တော်တွားလို့ရှာရင်အဆင်ပြေမှာချိန်သေးတယ်အတိလို့ပြောတဲ့ခါမှာချန်တယောက်ကကောင်းနေတယ်သိကြတာပေါ့ကန့်ကောင်းရင်အထုံးနဲ့အထင်းနဲ့ရမှာနော်အတိလို့ပြောပြီးလူကြီးရဲ့နေချောက်သွားတယ်။မောကောင်ကအဲလူတော်ရဲ့ပြောစကားများအောင်နားထောင်ပြီးလူရဲ့ဆိုတဲ့နဲ့လူစိုးတော်လို့တီးပြီးလူကြီးအတွက်ဆိုရင်သွားတယ်။လူကြီးကသူ့ရဲ့နေရောက်လာတဲ့လူမိုက်တော်ရောက်ကိုရှိတယ်မထင်မင်းဈေးပေါ်လေးကိုချိန်ခွာနေတယ်။အဲ့ဒီခါမှာလူမိုက်တော်ကလူကြီးကိုဝင်လိုက်ပြီးတယောက်နဲ့တယောက်မျက်ရည်ပြပြီးလက်တွန်းရှိတဲ့လူမိုက်တယောက်ကလူကြီးရဲ့လေးလံတဲ့တေးအကြီးကိုဆွဲယူတယ်။ဒါပေမဲ့လူကြီးကတေးအိတ်ကိုလမ်းနစ်ဖြေတဲ့ခါမှာမားလို့မရပါဘူး။အဲ့ဒီခါမှာလူမိုက်တယောက်ကလူကြီးရဲ့မျက်နှာကိုလက်ပြန့်ဖြဲရရန်စူးစမ်းတယ်။ဒါပေမဲ့လူကြီးကလူမိုက်ရဲ့လက်ကိုဖမ်းကိုက်ပြီးမတီလေးစားကြည့်တယ်။လူမိုက်လေးတွေထင်တယ်။ကိုလူတို့အတော်တို့တရားပဲ။လူကိုကြည့်ပြီးလောက်ပါကွာ။ငါမင်းတို့လူမိုက်လေးတွေကိုအပြင်းပြေတပ်ပုံနေကြကွာဒီနေ့တော့အေးစေးစေးထိုင်နေပြစီကွာဒီတက်ဆိုလာရင်တော့ငါတိမကန်နိုင်မှုနော်အတိလို့ပြောတဲ့ခါမှာလူမရဲ့ချုပ်ထားတဲ့လက်ကိုလွတ်ပေးတယ်လူမများကလူကြီးရဲ့မူရကြောင့်မခံချင်းမခံတာဖြစ်သွားတယ်လက်ကောင်တို့ကဘူတာယုံမမြင်သမျှလူကိုအနိုင်ကျင့်နေကြဖြစ်တဲ့ခါမှာလူကြီးတယောက်ကိုအရှုံးပေးရရင်ရာဆုံးရိုင်းမင်းလူကြီးစားပြီးလူကြီးကိုညပုန်ညပိတ်ဒိုးချင်းရအတွက်အနည်းကိုဒိုလာတယ်လူကြီးကဒါဟာရှင်မော်တယ်လာကြလာကြပြောမြလေအပြင်းပြေတပုတ်ရတာပေါ့ကွာအတိလို့ပြောပြီးချိန်မှဒိုဝင်လာတဲ့လူမရဲ့ပေါ့ကြောက်ကုန်ထိုင်လျက်နဲ့စောင့်ခံနေခါမှာကြံတယောက်ကိုအနည်းမှရှိတဲ့အိမ်နဲ့လွှဲရိုက်တဲ့ခါမှာလူမတယောက်ကပိုးလို့ပက်လက်လဲကြသွားတယ်နောက်ဆုံးချက်နဲ့လူမိုက်ကလုံးစွာဒေါသထွက်သွားပြီးညဉ့်ညမ်းစွာဆဲဆိုပြီးလူကြီးစရောက်ကိုပြေးပြီးထိုးတဲ့ခါမှာလူကြီးကထိုင်လျက်နဲ့လူမရဲ့လက်ထီကိုလွှဲပေးပြီး၎င်းရဲ့ခန္ဓာကိုယ်ကိုပကုံးနဲ့တပ်ပြီးကင်ပေါက်တဲ့ခါမှာလူမိုက်ကအုတ်ကုံပေါ်မှာလဲဆင်းပြီးချုံနေကိုကောင်းငိုင်ဆိုင်ချသွားတယ်မိုးကောင်ကလူကြီးရဲ့ထက်ခိုက်ပုံကိုကြည့်ပြီးသဘောကျစွာနဲ့လက်ကုပ်လက်ဝါးတည်တယ်ကြီးလို့ကောင်းလိုက်တာဗျာဦးလေးကတိုင်းသမားနဲ့တူတယ်
ဟုတ်လူတွေထားတော့မထားနိုင်တော့ဘူးအဲ့ဒီလိုချီမွန်တဲ့ခါမှာလူကြီးကမိုးကောင်းကိုချီပြီးကောင်းနေတယ်လူမိုက်ဘာမှမသိလို့ငါလိုကောင်ကိုဇမ်းမို့ကြိုးစားတာပေါ့ကွာငါကဒီကောင်တွေတဲ့စေပြန်လောက်မိုက်တဲ့ကောင်ကွာအဲ့ဒီလိုပြောတဲ့ခါမှာမိုးကောင်ကလူကြီးကိုအံ့ဩစွာကြည့်တယ်ဟဲ့ဒါဆိုရင်ဦးလေးကလူမိုက်ကြီးပဲပေါ့လူကြီးကကောင်းငိမ့်နေငါနာမည်တကြုံမြန်တတော်နေကွာကျုံးကနေစွန့်စားပြီးပြေးလာတယ်ကောင်ဒီလိုလူမိုက်တိတိမောမောလေးလောက်တော့အပြုတ်ပေါ့ကွာအတိလိုပြောတဲ့ခါမှာမိုးကောင်ကတကြုံမြန်တတော်ဆိုတဲ့လူမိုက်ကြီးကိုအနေငယ်ထိုင်လန်သွားတယ်